နဲ့မင်္ဂလာပါခင်ဗျာဆိုင်ချင်တဲ့သူပြန်ရင် cherry ပန်းလေးတွေယူလို့အမတ်တရားမှုပန်းလိုက်ပါကွယ်နောင်ခါဆောင်ရရင်အတူရှင်တွေကဖို့ညနေနေโอเคအားပေးတဲ့တူးချင်းတယောက်ချင်းစီတိုင်းကိုကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်